အားလုံးပဲမင်္ဂလာပါအငြင်းမြင့် education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G6 သင်ယူအခန်း3ရဲ့ lesson 27ပဲဖြစ်ပါတယ်ဆိုတော့ပုဒ်စာနံပါတ်2ကိုဆက်လက်လေ့လာလိုက်ရအောင်ပါပုဒ်စာနံပါတ်2မှာပေးထားသောအပိုင်းကိန်းများကိုတန်ဖိုးတူဒသမကိန်းများနဲ့ရှင်တွဲပါလို့ပြောထားပါတယ်ဒီမှာဆိုဆရာတို့အပိုင်းကိန်းနဲ့ဒသမကိန်းပေးထားပါတယ်ဒါကိုတန်ဖိုးတူတဲ့ဒသမကိန်းနဲ့ရှင်တွဲပေးရမှာပဲဖြစ်ပါတယ်9-16 9ကိုတီးပြီးဆရာတို့16နဲ့စားပါမယ်16 3ညလီပါကိုဆွဲချပါတယ်ဒသမထိုး3ညတိုးပါတယ်16 5လီ80ပဲဖြစ်ပါတယ်ဒီမှာဆိုရင်ဆရာတို့က100ရလာပါမယ်16 6လီပါဒါဆိုရင်ဆရာတို့3ညဒသမ56ပါတာကိုကြည့်ပါမယ်3ညဒသမ56ပါတာဒီဆရာတို့က3ညဒသမ5625ပါဒါနဲ့ရှင်တွဲပြရမှာပဲဖြစ်ပါတယ်9-16นี่တန်ဖိုးတူဒသမကိန်းကိုပြောပါဆိုရင် 0.5625 ပဲဖြစ်ပါတယ်ဒါဆိုရင်ဆရာတို့က9-16နဲ့ 0.5625 နဲ့ရှင်တွဲပေးလိုက်ရင်ရပါပြီ5/8 5ကိုတီးပြီး8နဲ့စားပါမယ်ဒသမ2နေရာထိစားပေးရင်ကိုဆရာတို့ရှင်တွဲပေးလို့ရပါပြီ8 3ညလီ3ည5ဆွဲချပါတယ်ဒသမထိုးပါတယ်3ညတိုးပါတယ်8 6လီ48ပါနှစ်ကျွင်းပါတယ်ဒသမထိုးပြီးသား3ညတိုးပါမယ်8 2လီ16ပါဒသမ2နေရာဆိုရင်ကိုဆရာတို့ရှင်တွဲလို့ရပါ0.62ပါတဲ့ကိန်းကိုကြည့်မယ်ဆိုရင်0.62နဲ့စတဲ့ကိန်းဒီ0.625ပဲဖြစ်ပါတယ်ထို့ကြောင့်5/8 တန်ဖိုးတူဒသမကိန်းကိုပြောပါဆိုရင်0.625ပဲဖြစ်ပါတယ်21/40ပါ21ကိုတီးပြီး40နဲ့စားပါမယ်43ညလီ3ညပါ21မှာဒသမထိုး3ညထိုး230ပဲဖြစ်ပါတယ်45လီ200ပါ100ကျင်းပါတယ်ဒါဆိုရင်ဆရာတို့က42လီဝင်ပေးရင်ရပါတယ်0.52ပါတဲ့ကိန်းကိုကြည့်ပါဆိုရင်0.525ပါဒါကြောင့်21/40နဲ့တန်ဖိုးတူသောဒသမကိန်းကိုပြောပါဆိုရင်0.525ပဲဖြစ်ပါတယ်70/6ပါ70ကိုတီးပြီးတော့ဆရာတို့စစ်နဲ့စားပါမယ်6 2လီ12ပဲဖြစ်ပါတယ်5ကျွင်းပါတယ်ဒသမထိုး3ညတိုးပါတယ်6 8လီ48ပါ10မိနစ်လောက်2ပါ20 63လီဝင်ပေးရင်ရပါပြီဒါကြောင့် 2.8 ပါသောဒသမကိန်းကိုပြောပါဆိုရင် 2.83 ပါထို့ကြောင့်70/6နဲ့တန်ဖိုးတူသောဒသမကိန်းကိုပြောပါဆိုရင် 2.83 ပဲဖြစ်ပါတယ်နောက်ဆုံး21/9မှာဒါဒီဆရာတို့ကြံတော့တာဒီ2.3ပဲဖြစ်ပါတယ်ထို့ကြောင့်21/9နဲ့တန်ဖိုးတူသောဒသမကိန်းကိုပြောပါဆိုရင်2.3ပဲဖြစ်ပါတယ်ယနေ့သင်ကြားပေးခဲ့တဲ့ပုဒ်စာနံပါတ်2ရဲ့ရှင်းလင်းချက်ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ